ပင်လယ်ပြင်နဲ့ပြတ်ကျသွားတဲ့လိုင်းယွန်းအဲလီကြောင်းလိုင်းပိုင်လီရဲ့ data recorder ကအချက်လက်တွေကိုစစ်ဆေးသူတွေကရရှိထားပြီလို့သိရပါဗျ။သတင်းစာရှင်းလင်းပွဲမှာအင်ဒိုနီးရှားသေယူပို့ဆောင်မှုလုံခြုံရေးကော်မတီရဲ့ဒုတိယဥက္ကဋ္ဌဟာရိုဆန်မီကိုရဲ့ပြောကြားချက်အရပြတ်ကျလီရင်ရဲ့နောက်ဆုံးပြန်တန်းခဲ့တဲ့လမ်းကြောင်းအပအဝင် data recorder ထဲမှာမှတ်ယူထားတဲ့69နာရီစာပြန်တန်းရေးအချက်လက်တွေကိုအာဏာပိုင်တွေက download ရယူနိုင်ခဲ့တာဖြစ်ပါတယ်။စရိတ်နေလေကြောင်းလိုက်ဖြစ်တဲ့ Lion Air ကလေကြောင်းအမှတ်စဉ် GT710 လေယာဉ်ဟာအောက်တိုဘာ29ရက်မနက်6နာရီမိနစ်20ကဂျာကာတာလီစိတ်ကနေပြန်တက်ပြီး73မိနစ်အကြာမှာလေကြောင်းထိန်းချုပ်ရေးမျှော်စင်တဲ့အဆက်အသွယ်ပြက်ပြီးဂျာဗာပင်လယ်ထဲကိုပြတ်ကျသွားခဲ့တာဖြစ်ပါတယ်။လေယာဉ်ဟာအနောက်ပိုင်းပန်ကယ်ပီနန်မြို့ကိုပြန်တန်းနေတာဖြစ်ပြီးလေယာဉ်ပေါ်မှာလူကြီး188ဦး၊ကလေး3ဦး၊လေယာဉ်မူး2ဦးနဲ့အမှုတန်း6ဦးစုစုပေါင်း189ဦးလိုက်ပါသွားခဲ့ပါတယ်။လေယာဉ်ပြတ်ကျမှုကိုစစ်ဆေးရမှာအဓိကလိုအပ်တဲ့ black box နှစ်ခုတည်းက data recorder ကိုတော့နိုဝင်ဘာ1ရက်နေ့မှာရင်းငုံသမားတွေကပြန်လည်ရှာတွေ့ခဲ့ပြီးအသံ recorder ကိုတော့ဆက်လက်ရှာနေကြဆဲဖြစ်ပါတယ်။ရှာဖွေမှုတွေလုံးမဲ့ရက်ကိုလည်းနိုဝင်ဘာ5ရက်ကနေနောက်3ရက်ထပ်တိုးထားတယ်လို့အင်ဒိုနီးရှားရှာဖွေကယ်ဆယ်ရေးအေဂျင်စီကနိုဝင်ဘာ4ရက်မှာကြေညာထားပါတယ်။နိုဝင်ဘာ2ရက်နေ့မှာတော့ရှာဖွေမှုမှာပါဝင်တဲ့ volunteer ရင်းငုံသမားတဦးသေဆုံးသွားခဲ့ပြီး၎င်းရဲ့မိသားစုကအလောင်းကိုခွဲစိတ်စစ်ဆေးဖို့လက်မခံတဲ့အတွက်နောက်တနေ့မှာပဲမြေမြုပ်တကြိုလိုက်တယ်လို့သိရပါဗျ။နိုဝင်ဘာ5ရက်နေ့မှာရှာဖွေကယ်ဆယ်ရေးအေဂျင်စီအကြီးအကဲမိုဟာမက်ဆိုင်ယာကြီးနဲ့စစ်တပ်အကြီးအကဲတို့ကကျန်းရင်းသူမိသားစုတွေနဲ့တွေ့ပြီးရှာဖွေလုပ်ငန်းအခြေအနေတွေကိုရှင်းလင်းပြောကြားမှာဖြစ်ပါတယ်။အခုလိုင်းယွန်းအဲလီယင်ပြတ်ကျမှုဖြစ်စဉ်ဟာ1998ခုနှစ်စက်တင်ဘာလကမက်ဒန်မြို့အနီးတုံးထဲကိုပြတ်ကျခဲ့တဲ့ဂရုတာအင်ဒိုနီးရှားလေကြောင်းလိုင်းပိုင်လေယာဉ်ပြတ်ကျမှုပြီးရင်အဆိုးဆုံးလို့ဆိုရမှာဖြစ်ပါတယ်။ဂရုတာလေယာဉ်တုံးကတော့လူပေါင်း234ဦးလိုက်ပါသွားခဲ့တာဖြစ်ပါတယ်။